啊，明天西东立吧，行，明天西东立吧，明天。Piyang Zhu Ni Gu Ro Mia, Yin Yang Yi Gong Si, New York Mew, American Piyang Zhu Ma, D.C. Singo, Yama Pidu Mia Tan, Tim Piyang Ni Ya, Pi Pare. Chinawa Ro, Yin Yang Yi Gong Si, American Nang Yang San, Dryda Zhu Mim Pi Pare, Chinawa Mim Yame Pogu Wa Ro, Shi Le Long Yi Ro Bo Yi Ye, Diga Gong Zhang Tu Pi De, Gu Mo Hing Pi Pare. Mila Nasa Dong Yen Ni, Natang Sana Kun Ni Pi Pare. Yama Ji Ye, Kiti Nang Yang Yi Ma, မြန်မာတက်မတော်ဟာအင်အား1988年မှာနိုင်ငံရေးလှုပ်ရှားမှုကာလနှစ်နောင်အနာဂတ်မြန်မာနိုင်ငံရေးမှာဘာကပါရဲ့အခမ်းကဏ္ဍဘယ်လိုဖြစ်ခဲ့တဲ့လဲဆိုတာရယ်ဘယ်လိုဖြစ်လာနိုင်သေးတယ်လဲဆိုတာကိုမျိုးဆက်တဲ့မြန်မာလူငယ်တွေနားလည်စီဖို့အတွက်သင်ခန်းစာယူနိုင်စီဖို့အတွက်အကျယ်တဝင့်ဆွေးနွေးပေးစီခြင်းပါတယ်ခင်ဗျာဒီ ခန်းကဏ္ဍအမတန်မှအကြီးမားကျယ်ပြန့်တဲ့အတွက်ပါဝမ်ပတ်တူပတ်တတိဘောဗျာလိုအပ်တယ်လို့ကျေကျေပြတ်ပြတ်အခန်းစစ်နဲ့ဆက်လက်ပြီးတော့ဟိုရှင်းပြပေးစေချင်ပါတယ်ကျွန်တော်ဒီအပိုင်းကအမတန်ကြီးကျယ်တဲ့ကောင်းဆောင်ဖြစ်တဲ့ကြောင့်ကျွန်တော်လူငယ်တွေအဓိကကျွန်တော်ဥတီကျွန်တော်မြန်မာလူငယ်တွေပေါ့နော်ဟုတ်ကဲ့ကျွန်တော်ရှင်းပြတယ်မှာတစ်ချက်ဟုတ်ကဲ့ထောင်ကွာ300ကိုကိုနဲ
ဟင်းဟုတ်ကဲ့တို့ကနေပြီးတော့ဟုတ်ကဲ့ပထမဗမာပြည်ကွန်မြူနတီပါတီကဲအမျိုးတည်းဆဲဟုတ်ကဲ့ရန်ကုန်မြို့ဘာလမ်းမှာရှစ်တိုက်ခန်းတစ်ခန်းမှာဖွဲ့ခဲ့တယ်လို့ကျွန်တော်တို့စာအုပ်ထဲမှာတမိုင်းစာအုပ်ထဲမှာဖတ်ရပါတယ်ဟုတ်ကဲ့အဲ့တော့ဗမာပြည်ကွန်မြူနတီပါတီကသူကစအမျိုးတည်တဲ့သူရဲ့အစမှာသူကတကယ်တိုင်းပြည်မှာလည်းအတိကနိုင်အမျိုးသားကောင်းအောင်ဖြစ်လာမယ်သူကိုယ်တိုင်ပါဝင်ခဲ့တာပေါ့ဟုတ်ကဲ့ခက်တာလေ1939ခုနှစ်ဆိုဒုတိယကမ္ဘာစစ်မတိုင်ခင်ကာလကလေကမ္ဘာကြီးရဲ့တင်းညွတ်မှုဟာကွန်မြူနတီဝါဒနဲ့ဆိုရှယ်လစ်ဝါဒပေါ်မှာကမ္ဘာကြီးကတင်းညွတ်ရတာပေါ့ဘာဖြစ်လို့လဲဆိုတော့ကကမ္ဘာနိုင်ငံတော်တော်များများနဲ့အာရှအာဖရိကမှာရှိတဲ့နိုင်ငံတွေကနေချဲ့တွေရဲ့လက်အောက်မှာကြောက်ရွံ့နေတဲ့ခါကြတော့အဲ့ဒီနေချဲ့တွေကိုတွန်းလှန်တိုက်ခိုက်ပြီးတော့ကိုမိမိရဲ့လွတ်လပ်ရေးရယူဖို့အတွက်ကိုအဲ့နိုင်ငံငယ်လေးတွေရဲ့အားကိုးရာမီရှုတဆောင်ပေါ့ဗျာအလင်းအောင်ဆိုပြီးရုရှားဖြစ်ပါတယ်ဟုတ်ဆိုပြီးရုရှားကဒီအင်းရှင်တွေကိုခံပြီးတော့ခြောက်နေတဲ့ခါကြတော့ဆိုပြီးရုရှားကဒီနိုင်ငံငယ်လေးတွေရဲ့လွတ်လပ်ရေးခေါင်းဆောင်တွေရဲ့စိတ်ထဲမှာအားကိုးစရာစမ်းစာအုပ်ကြီးတဆောင်ဖြစ်လာခဲ့တယ်ဟုတ်အဲ့ဒါတော့လည်းပဲကျွန်တော်ဗမာနိုင်ငံကခေါင်းဆောင်တွေကျွန်တော်ကလွတ်လပ်ရေးလိုချင်တဲ့ပုံမှာခြေခံပြီးတော့ကွန်မြူနတီဝါဒကိုလေ့လာနေတဲ့ဆက်ပြီးဖြစ်လာကြတယ်ပေါ့နော်တကယ်တမ်းကဝင်းရုပ်ဦးနှုတ်တောင်မှာငကနေစာအုပ်တင်းတွေပါထောင်ပြီးတော့ဇဝဲဝါရဘက်မှာဆိုရှယ်လစ်ဝါရဘက်မှာဝင်းရုပ်ဦးနှုတ်ကိုတိုင်ဦးကျော်နေတို့ကိုတော်မှာကိုတိုင်တော်မှာသူတို့တွေလိုက်စားပြေဘူးလားဟုတ်အဲ့လိုဖြစ်သွားကြရဗမာနိုင်ငံတနိုင်ငံလုံးမှာရှိနေတဲ့လွတ်လပ်ရေးခေါင်းဆောင်တွေအကုန်လုံးကလွတ်လပ်ရေးအကျိုးခက်မှာအကုန်လုံးက90%ကတော့ဇဝဲသမားတွေပဲဗျာဟုတ်ကွန်မြူနတီဆိုရှယ်လစ်တွေဖြစ်သွားတာဟုတ်အဲ့တော့အဲ့လိုအစမြန်မာနိုင်ငံရဲ့လွတ်လပ်ရေးရေခံမြေခံအစမှာကွန်မြူနတီသဘောတရားကတော့အားကောင်းပါတယ်ဆိုတော့အဲ့ဒီထဲမှာဗမာပြည်ကွန်မြူနတီပါတီကိုတကယ်တမ်းထူထောင်လိုက်တဲ့ပထမဆုံးခေါင်းဆောင်ကတော့ကျွန်တော်တို့ဒီတခင်ဆိုးနဲ့တခင်တန်းတော်တော့ဖြစ်သွားတာပေါ့ဗျာဟုတ်ပါဘူးတော့တခင်တန်းတော်နဲ့တခင်ဆိုးတို့ရဲ့ပုံကိုရေးရဘောရာကွဲတာတွေနောက်ကတရုတ်ကွန်မြူနတီဝါရနဲ့ရုရှားကွန်မြူနတီဝါရအပေါ်မှာသူတို့ချိန်နေတဲ့မှုနှစ်ခုမလိုတာနဲ့ပတ်သက်ပြီးတော့တခင်ဆိုးကြီးကလန်နီကွန်မြူနတီပါတီကိုခွဲထွက်သွားပြီးတော့သူကစတာလင်နောက်ကိုစတာလင်ဝါရနောက်ကိုလိုက်သွားတော့ပါဗျာဟုတ်ကဲ့တော့တနည်းအားဖြင့်သူကဆိုဗီယက်ရုရှားကွန်မြူနတီပေါ့ဟုတ်ကဲ့တကယ်တမ်းတော့သူကမတ်လင်လင်ဝါရဘက်ကိုလိုက်ပြီးတော့တရုတ်ကွန်မြူနတီပါတီဘက်ကိုလိုက်သွားတဲ့အခါကျတော့အဲ့လိုတစ်ချမ်းကွဲသွားတဲ့အခါကျတော့
တကယ်တမ်းတော့ကလွတ်လပ်ရေးကြိုးပမ်းမှုမှာလည်းပါခဲ့တာလည်းပါတယ်လူကလည်းအရင်ရှိတယ်ဗျာစိတ်သက်ကလည်းစိတ်သက်ကလည်းထက်မြက်တယ်ဟုတ်ကဲ့စိတ်အားကလည်းထက်တန်ရကြတော့ဟောဗိုလ်ချုပ်အောင်ဆန်းအောင်မှာသူကအစားအိမ်မှာနေလန်းကလာရှင်နိုင်ခဲ့တဲ့ပုံကိုဗျာဆိုတော့ကတကယ်တမ်းတော့ကောင်းတယ်ကမာဒီကိုနေပါရီကအရင်အင်အားကောင်းသွားပြီးတော့ဂျပန်တော်လိုင်းကာလမှာလည်းနေတော်များရပါတယ်ဟုတ်ကဲ့ဂျပန်တော်လိုင်းကာလမှာကျွန်တော်တို့အိန္ဒိယကနေပြီးတော့ British Army ကနေပြီးတော့ကျွန်တော်တို့ဒီလက်နက်တွေချပေးတယ်ဟုတ်ကဲ့ဗကိုယိုမားတို့ပြင်မနာတို့မှအဓိကချပေးတာဟုတ်ပြင်မနာတို့လယ်ဝေးတို့ရွှေချင်းတို့တောင်ကိုတို့ဘက်မှာရတာပြီးတော့ပါတော့ဗျာဒီပေါင်းတယ်တို့တောင်ရင်းကြီးတို့ဗောလက်နက်တွေချပေးတဲ့ခါကျတော့အဲ့လက်နက်ချပေးတဲ့အောက်ကလက်နက်ဂျူတဲ့လူကောက်တဲ့ရဲဘော်ကြီးရေလက်ဒီကြီးကဆင်းလာတဲ့တော်များများတကယ်တမ်းတော့တော်တော်ဒီသက်တယ်ဖြစ်ဆိုတော့ခါကျတော့ဂျပန်တော်လိုင်းအတွက်မှာတကယ်တမ်းတော့ကောင်းတယ်ဗမာပြည်ကိုနေပါတယ်တော်တော်လေးလက်နက်စုဆောင်ရမိပါတယ်ဗျာအဲ့လက်နက်ကတော်ရွာသွားတဲ့ခါကျတော့စစ်ကြီးပြီးသွားတဲ့ခါမှာဘုကျော်အဆန်းအစိုးရပေါ့ဗျာဗျံကောင်ကြီးကဘုကျော်အဆန်းဒုတိယဥက္ကဋ္ဌဖြစ်နေလွတ်လပ်ရေးပြင်ဆင်မှုအစိုးရမှာဘုကျော်အဆန်းကအစိုးရထဲဝင်သွားတဲ့ကာလမှာပေါ့ကတကယ်တမ်းတော့ကနေဘုကျော်အဆန်းကို challenge ခေါ်တယ်နေချင်းနဲ့ပေါင်းလာတော့အောင်ဆန်းလို့ပါလို့ဟုတ်ကဲ့ဘုကျော်အဆန်းဒီလက်မှာအောင်ဆန်းအလီစာကိုချွတ်နေတဲ့အချိန်မှာလည်းပဲတကယ်တမ်းတော့ရဲ့ဗမာပြည်ကိုနေပါတီဘာခရမရန်ကုန်ဘာခရမှာရှိတဲ့သူထဏာချုပ်ကနေပြောပြည်သူအာဏာချာနေပေါ့ဗျာသူတို့ကဟုတ်ကဲ့အဲ့ပြည်သူအာဏာချာနေကွန်မြူနစ်ပါတီရဲ့သတင်းစာပေါ့ဗျာအဲ့ပြည်သူအာဏာချာနေကနေပြီးတော့အောင်ဆန်းတစ္ဆာပေါ့လို့နေချင်းနဲ့ပေါင်းသွားပြီးတော့အောင်ဆန်းရဲ့လွတ်လပ်ရေးကလွတ်လပ်ရေးအစ်စ်မဟုတ်ဘူးလို့နေချင်းနဲ့ပေါင်းသွားတဲ့လွတ်လပ်ရေးလို့လွတ်လပ်ရေးအစ်စ်ရအောင်ဆက်တိုက်ရအောင်မယ်ဆိုတော့ဒါဖြစ်လာပြီးတော့ဘုကျော်အောင်ဆန်းခေါင်းဆောင်နဲ့ဖာစာဘလာအဖွဲ့မှာအဖွဲ့ဝင်ဖြစ်တဲ့ဗမာပြည်ကနေပါတီကကိုတက်ကိုကိုပြန်နင်းလာအဲ့တော့ကျွန်တော်ရေးဖို့အစီအစဉ်ခေါ်ပြီးတော့ဗကြုံအောင်ဆန်းကနေပြီးတော့ဖာစာပရဦးကြီးကော်ပိုရိတ်အစီအစဉ်ခေါ်ပြီးတော့မဲခွဲပြီးတော့ဗမာပြည်ကွန်မတီပါထိုးတင်ထိုးတင်ဆိုပြန်လိုက်တယ်။ဒီနေ့ခါမှာတော့ဝင်းရုပ်ဖြစ်လာမဲ့တခင်လေးကနေထပြီးတော့လက်မောင်းတန်းပြီးတော့ကြွေးကြော်တယ်။ကမ္ဘာကွန်မတီဝါရအတွန့်ရှိပါသည်။ဗမာပြည်ကွန်မတီပါတာဆိုးပါလိမ့်ဆိုပြီးတော့ထပြီးတခင်တို့ကအော်ရယ်ဗျ။အဲ့မှာတခင်တို့အကုန်လုံးမဲခွဲတဲ့အခါကျတော့ဗမာပြည်ကွန်မတီပါတာကိုဖာစာဘာရာအဖွဲ့ချုပ်ကြီးကနေထုတ်ပြလိုက်ဖို့ဆိုရင်မဲရနိုင်ရအောင်ပြီးပြပြသားသားထုတ်ချပိုက်တယ်အဖာစာဘာရာတွေ့ရင်းမှုကခင်တန်းတော့ဩဂရကဘုကျော်အောင်ဆန်းဟုတ်ကဲ့ဖာစာဘာရာကွန်မတီပါတီရဲ့ကိုယ်စားလှယ်တခင်တန်းတော့ရဲ့နေရာကိုဆိုရှယ်လစ်ပါတီရဲ့ခေါင်းဆောင်ဖြစ်တဲ့ကိုကျော်ညင်းဦးကျော်ညင်းကိုအစားထိုးပြီးတော့ပြစ်ချလိုက်တယ်ဆိုတော့ဖာစာဘာရာတွေကနေတော့ကွန်မတီပါတီကြောခိုင်သွားလိုက်တာစပြီးတော့ကွန်မတီပါတီတော့ဟိုဘူးလမ်းအစမြင်ဟုတ်ကဲ့အဲ့လိုနေပဲဘုကျော်အဆန်းမကြောက်ဆုံးနေမှာပဲပြင်မနာမှာကျွန်တော်တို့လူတသိန်းကျော်လောက်လယ်သမားဆန္ဒပြမှုဖြစ်တယ်ဗျပြင်မနာခံရမှာအဲ့တော့ဘာဆန်ရှားတယ်ဗျာဟုတ်ကဲ့ဘုရားနိုင်ငံကတော့ဆန်ရှားတာဘူးမှမဟုတ်ပါဘူးကျွန်တော်တို့ပုဂံခေတ်ရစပြီးစကိုင်းခေတ်အင်းဝခေတ်တောင်ဝခေတ်တခြားလုံးမှာဆန်ကတော့ရှားလိုက်တက်လိုက်ပါဘုရားနိုင်ငံကဟုတ်ကဲ့ဒါသာရီရောပုံထဲမှာမကိုးမှာခြေတပိတာပြီးတော့မှဆန်တုံချာလို့မရအောင်ဘူးတဲ့အဲ့လိုဖြစ်ခဲ့ဘူးလေဒါထောက်ထားရရှိဟုတ်ကဲ့စစ်မဲ့ပေါ်ပန်းတဲ့နိုင်ငံမှာဆန်ရှားတယ်အဲ့တော့ဆန်ရှားတော့ဘုရောဆန်းကိုပထုပ်ကြီးခက်သွားအောင်ဆိုပြီးတော့ကွန်မတီပါတီကနေလည်းပြင်မနာမှလူတသိန်းလောက်လက်သမားတွေပေါ်ပြီးတော့အစိုးရဆန့်ကျင်ရေးလက်သမားဆန္ဒပြဝယ်လုပ်တယ်ဟုတ်ကဲ့အဲ့လူတသိန်းလောက်တက်တဲ့အခါကျတော့ကျန်တဲ့နုံစိတ်ထဲမှာတော်တော်ကြီးကိုအားတက်သွားတယ်ဗျာဘဝင်လည်းမြင့်သွားတာပေါ့ဗျာဟုတ်ကဲ့သူထောက်ကနန်းတို့တော့ဒီတသိန်းလောက်အောင်ဖြစ်နေပြီဆိုတော့ဒါတိုးပြီးမှလို့ရာရှားမှလို့တော်နိုင်ရေးဆန်ရလို့ရပြီဆိုတော့တွေးဝင်သွားတယ်ဟုတ်ကဲ့အတွုံရအောင်အောင်လည်းတဲမှလည်းတဲ့နဲ့ရှိဟုတ်ကဲ့ဂျပန်ကနေဖွက်ထားတဲ့နဲ့အဘိုးကျော်ဆန်းဆိုးရနေလည်းနဲ့ဒီဗန်အပ်ဖို့အင်းလေးဆိုးရနေပေါင်းပြီးတော့ဗြိတိရှားတက်မတော်နဲ့ပေါင်းပြီးတော့လည်းနဲ့ဒီဗန်အပ်ကြဖို့ဆိုတာမေးတွေထုတ်လိုက်တာဟုတ်ကဲ့အဲ့လည်းနဲ့ပြန်အဲ့တဲ့လူတွေအားလုံးကနေစုပေးတယ်ခြောက်လုံးမှုတစ်လက်ပေးမယ်ဆိုလို့ရှိရင်အနောက်ကနေပြီးတော့ဒေဒီပိစာကဘလောက်ချောကလကဘလောက်ဆန်းကဘယ်နဲ့ပြီးနော်စီဘယ်နဲ့ဖုံးဆိုပြီးတော့အဲ့လိုမျိုးပေးပြီးတော့လည်းနဲ့ဒီပြန်သိမ်းလာအင်းလေးဆိုးရနေပြီးတော့တိတ်နေကြတယ်ကွန်မစ်ပါတီကတော်တယ်မှာဖွက်ထားတယ်လည်းနဲ့ဒီဟုတ်ကဲ့လည်းနဲ့ကလည်းရှိထောက်ခံမှုကလည်းရလာတယ်အချိန်မှာတစ်ခါစစ်ပြီးတဲ့ခါမှာစတာလင်ရဲ့ရုရှားကလည်းအောင်မွေးတွေအကြီးကြီးခံရတာတော့တကယ်တမ်းတော့စိတ်ထဲမှာဗမာနိုင်ငံမှာတော့အော်တိုဝါတော်လိုင်းဖြစ်ပြီလို့ထင်သွားတယ်ဗျာအဘိုးကျော်အောင်ဆန်းအစိုးရလွတ်လပ်ရေးရပြီးလို့ဘိုးကျော်အောင်ဆန်းအလုပ်ကြံမခံရတယ်တကယ်တမ်းတော့တော့ဟုတ်ပြီဘိုးကျော်အောင်ဆန်းဆိုတော့ဟိုလည်းကန်တန်ချောက်ကိုဆင်ရှိနေပြီဗျာဟုတ်ကဲ့သူကလည်းဘိုးကျော်အောင်ဆန်းလုပ်ကြံထားမှာဆိုတာမသိဘူးဗျာတကယ်တမ်းတမိုင်းဆိုတာရန်အောင်လို့ပေါ့မှာသူကဖက်စားဖလားအဖို့ထဲမှာဆက်ရှိနေမှာဆိုလို့ရှိရင်ဘုကျော်ဆန်းလုတ်ချံခံသွားတဲ့အခါမှာဖာစာဘာကောင်သူပဲဖြစ်လာမှာဟုတ်ကဲ့သူကအထွေထွေမှုဘုကျော်ဆန်းဥက္ကဋ္ဌဟုတ်တမိုင်းကသူ့အတူဆုပ်ဖြတ်ပေးသွားတာဟုတ်သူလောက်သူချောက်သွားကြတာလေဗျာရဟန်းအောင်စရာကောင်းတယ်ဟုတ်ကဲ့အဲမှာ
ဘုကျော်ဆန်လောက်ချန်ခံရဘုကျော်ဆန်နေရာမှာတခင်တို့ကတက်လာပြီးတော့နုအဒီသာကိုဆက်ချုပ်လွတ်လိုက်ယူဟောတေကိုလေးရှိဇန်နဝါရီလေးမှာဘာမှမလွတ်လိုက်ရ45ရက်ကြာလိုက်ကြာတော့ဘာမှမီကွန်မြူနတီပါတီမတ်လ28ဒေါ်လာရင်းလေးပထမဆုံးဗမာနိုင်ငံရဲ့ဒေါ်လာရင်းလေးနောက်တစ်နေ့မှာဗမာပြည်ကွန်မြူနတီပါတီဘာခရရနေအခုပြောက်သွားတော့ဟောတာပြင်မတော့ဆင်ဝါတော့ခုပါကြတာပေါ့ဗျာအဲ့မှာကွန်မြူနတီပါတီရဲ့နိုင်ငံဒေါ်လာရင်းဆောက်ဆိုတော့အဲ့ဒီမှာဗမာတပ်တော်ကလည်းကြံခဲ့တပ်တော်မှာတိုင်ရင်ရတယ်၄ရင်းလောက်ရှိတာဗျာဟုတ်ကဲ့တိုင်ရင်တင်းရတိုင်ရင်၄ရဘူရထွတ်တိုင်ရင်၄ရဘူနေဝင်းတိုင်ရင်၃ရဘူရထွတ်တိုင်ရင်၁နှစ်ကဘူစီရတိုင်ရင၄ရင်းလောက်ပဲရှိတဲ့ခါကျတော့ခေတ္တရင်၄ရင်းလောက်မှာဗမာဘီကွန်နစ်ပိုင်လူလာရဲ့တပ်မှုတွေကဘူစီရလည်းဗမာဘီကွန်နစ်ပိုင်လူလာရတယ်ဗျာဘူရထွတ်ကလည်းဗမာဘီကွန်နစ်ပိုင်လူလာရတယ်တကယ်တမ်းကဒီကွန်မြူနတီကိုမပါဘဲနဲ့ခံချမှတ်လို့ကဘူနေဝင်းပြောက်ပဲတည်တာပေါ့ရှိတော့တယ်ဟုတ်ခရဘူဇီရိုဘူလဲရလို့ဆိုတာလေဘူကျော်အောင်ဆန်းရှိလို့ရှင်တော့ဒီကနေ့တော့လိုင်းမဲ့လူမဟုတ်ဘူးဗျာဘူကျော်အောင်ဆန်းမရှိတော့တဲ့ခါကျတော့တဘောကဗျာမန်တိုင်းကြီးလည်းမရှိတော့ဘူးချော့တိုင်းလည်းလဲတဲ့ခါကျတော့နောက်ထပ်အာခိုးရမှာအယူဆကြီးကနေတဲ့ခါကျတော့ကွန်မြူနတီပါတီဘက်ကိုလိုက်ပါသွားတယ်အဲ့မှာပဲဗမာပြည်ကွန်မြူနတီပါတီတော့ခုပြမကြောက်ပါဘူးဘူလဲရကနေပြတခါတိုင်းရင်တော့နေပြတမင်္ဂလာတော့ဆောက်ပြီးတော့ခုသွားတယ်အဲ့တော့ခုမှညမှာပဲတင်းတင်းနေမြင်တဲ့ကိုရထရနှစ်ယောက်စားတော့ကြပြီ။သိမြင်တဲ့ကဒီတော့ကိုပဲကိစ္စဘာမှ तू လိုက်မယ်။ကိုရထနော်။ကိုရထကို तू ပါလိုက်မယ်လို့ပြောထားတယ်။ဟုတ်ကဲ့။အဲ့ညမှာပဲသိမြင်တဲ့ကဘိုးလေးရကြားလိုက်လို့မှပြောလိုက်။ဟုတ်ဘိုးရထနော်ဟုတ်ကဲ့။အဘိုးရထကတန်ရန်သုံး။ဟုတ်ကဲ့။အဘိုးရထကတော့ကိုပဲညမှာပဲနောက်ဆုံးညမှာပဲသိမြင်တဲ့သူနဲ့မင်္ဂလာတော့မှတွေ့ပြီးတော့စကားပြောကြတယ်။ဟုတ်ကဲ့။သိမြင်တဲ့ကတော့ဆရာသူသိမြင်တဲ့ကဒီတော့ခုမင်းကိစ္စမှာပရမပါတယ်သဘောတူထားတယ်တော့ခုမင်းနေလည်းကြောက်တိမ်မင်းကမလိုက်တော့ပဲနေခဲ့တယ်ဟုတ်အဲ့မှာတင်းရင်မျိုးဆောင်းရင်ဆောင်းရင်ဆောင်းနေဖို့ဘွေးလို့တဲ့အချိန်ကနောင်းသွားပြီဆိုတော့တင်းရလည်းပေါက်သွားပြီပြည်ရေးဝင်ကြီးကဥကြုံကြီးဆိုတော့ဘွေးလို့တော့ခုသွားမြေကြီးစတဲ့နဲ့တော့ခုသွားတယ်လို့တမိုင်းမှာတမ်းမှာကြိုင်းခဲ့တာပေါ့ဗျာအဲ့တော့တိုင်ရင်က၄ရင်းလောက်ရှေ့တိုက်မှာတိုင်ရင်2ရင်းလောက်က3ရင်းလောက်ကတော့ခုပြီးပါသွားတာကြတော့ဗမာပြည်ရဲ့ဗမာတပ်တော်ရဲ့အနေထားဘုရုံနေဝင်လောက်ပဲရှိတော့တယ်။ရန်ကုန်ကာဝယ်မဲ့အနေထားဘုရုံနေဝင်လည်းပဲရောက်သွားတယ်။ဘယ်သူမှမရှိတော့ဖြစ်သွားဘူးအချိန်ကြီးက။ကြောလို့ရှိရင်ကကွန်မြူနတီပါတီလက်ထက်မှာလည်းနည်းနည်းအင်အားလုံးဝင်အားပုံများတယ်။ခေါင်းဆောင်တွေပုံများသွားတယ်။ဝင်းရုပ်ဦးနုနဲ့ဦးကျော်ညင်းခေါင်းဆောင်နဲ့အစိုးရအဖွဲ့ကိုကြတော့ဘုရုံနေဝင်ခေါင်းဆောင်တိုင်ရင်၄တင်းရင်လောက်တိုင်ရင်တင်းရင်လောက်ပဲကြံရင်ခဲ့တယ်တော့။အဘမကြီးအချိန်ကြီးကအရန်ဆိုးသွားပြီ။အဘမကြီးကွန်မြူနတီပါတီအဲ့အဆပြီးတော့ပြီးသူ့ရဲ့ပြည်ရင်းစစ်ကိုဆက်လိုက်တာပေါ့ဗျာ။ဒီနေ့ထိဒီကိုရှိရှိပြီပေါ့ကကျွန်တော်ဒီပထမပိုင်းတော့တော်တော်လေးကျွန်တော်တော့ဖြတ်ထားခြင်းနဲ့အချင်းကဟုတ်ပါဒုတိယပိုင်းကျွန်တော်ဆက်မှာနော်ဟုတ်ကဲ့ဟုတ်ကဲ့နော်ဟုတ်ကဲ့ပြည့်စုံတယ်ပါ